Computing for everyone, Chanema Josuai. No, isn't it better that the beyond basis, but no, basic level, that Jolone, the exam function, a don't be born in Jango, Shimbia Bila get up your body. The share brio model, to know if function, a don't be born, count it function, a don't be born, sum it function, a don't be born, equal, Pia Big Everly. Dinema job ya be me function ga raw vlookup ဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ် function ga raw vlookup ဖြစ်ပါတယ် vlookup ဖြစ်ပါတယ်ဟုတ်ပါပြီဒါဆိုကျွန်တော်တို့လက်တွေ့လုပ်ကြည့်ရတာပေါ့โอเคကျွန်တော် Microsoft Excel လေးကိုဖွင့်လိုက်မယ်ကျွန်တော်တို့ဒီလိုကဲဆိုတာအရင်ကအသုံးဝင်တဲ့ဖော်မြူလာတစ်ခုဖြစ်ပါတယ်ဗန်ရှင်တစ်ခုဖြစ်ပါတယ်ဒီလိုကဲဟာကျွန်တော်တို့ကုမ္ပဏီတွေအဖွဲ့အစည်းတွေမှာ data တွေအများကြီးရှိတယ်အဲ့ data တွေတွေကမှကျွန်တော်တို့သတ်မှတ်ထားတဲ့เนาะ criteria နဲ့ကိုက်ညီတဲ့လူတွေရဲ့เนาะသတ်မှတ်ထားတဲ့ criteria နဲ့ကိုက်ညီတဲ့လူတွေရဲ့ value လောက်ကိုပဲနော် test of value ပေါ့နော်အဲ့ဒီ test of value ဒီစာတော့မဟုတ်တန်ဖိုးလောက်ကိုပဲလိုရှင်တယ်ဆိုတဲ့အခါမျိုးတွေမှာကျွန်တော်တို့ vlookup ကိုသုံးပါတယ် vlookup အသုံးပြုပုံမျိုးစုံရှိပါတယ်ဒီနေ့မှာအဲ့ဒီအများကြီးတွေကမှကျွန်တော် vlookup exact match နဲ့ approximate match ဆိုပြီးတော့ကျွန်တော်အသုံးပြုပုံနှစ်မျိုးကိုပြောပြပေးသွားမှာဖြစ်ပါတယ်ကဲဟုတ်ပြီဒီမှာကျွန်တော် sample လေးတစ်ခုဆွဲထားတယ်ဒီမှာ table လေးတစ်ခုဟုတ်ပြီเนาะဒါကျွန်တော်ဆွဲထားတဲ့ table လေးပေါ့ဟုတ်ပြီ okay ကျွန်တော်ဒီမှာတွက်မယ်ဆိုတဲ့အခါကျတော့ကျွန်တော်ဒီမှာသူ့ရဲ့ ID number တွေရှိတယ်သူ့ရဲ့နာမည်ရှိတယ်သူ့ရဲ့လာစာရှိတယ်ဆိုသူကြော်ဟင်းရဲအောင်ရန်အောင်စရှိတဲ့ဖြစ်ပေါ့เนาะကျွန်တော်ဒီမှာသဘောတရားရေးထားတာပါဟုတ်ပါပြီကဲလို့ဆိုတော့ကျွန်တော်ကဒီမှာ criteria ပါလဲဆိုတော့53ပေါ့ ID number 53ရဲ့လာစာကိုကျွန်တော်သိရှင်းတာအဲကိုယ့်ရဲ့ company မှာဝန်ထမ်းပေါင်းက1000နဲ့ရှိရှိတယ်နော် 900 နဲ့တထောင်ရရှိတယ်အဲ့ဒီခါမှာ ID number 483ရဲ့လာစာကိုသိရှင်းတယ်နော်အဲ့ဒါပါကဲဟုတ်ပြီကျွန်တော်ထုံစံအတိုင်း exam မှာ equation လေးထိုးလိုက်မယ်ပြီးတော့ we look at ဟုတ်ပါတယ် LOOKUPAT we look atဟုတ်ပါတယ် we look at ကိုတောင်းတယ်ဟုတ်ပြီ we look at လက်သေးကွင်းလေးစလိုက်တယ် we look at value တယ်နော် we look at ရဲ့တန်ဖိုးပါလဲဆိုတော့53ဟုတ်ပြီပြီးတော့ကျွန်တော် comma ထည့်တယ် table array တယ်ဘယ် table လဲတဲ့နော်ဘယ် range ကိုယူမှာလဲဆိုတဲ့အခါကျတော့ကျွန်တော်ဒီ range ကိုယူမှာပါအဲ b2 to e9 ပေါ့နော် b2 to e9 ကိုကျွန်တော်ယူပါမယ် b2 to e9 ကိုကျွန်တော်ယူပါမယ်အဲဒီမှာ comma လေးခံမယ်အဲ colon indent number နော်အဲဒီမှာမှာတဲ့အဲဒီ b2 to e9 table range ထဲမှာမှာနော်ကျွန်တော်သတ်မှတ်ထားတဲ့ criteria နဲ့ kait ညီတဲ့ id number 53ရဲ့ဘယ် column မြောက် result ကိုလိုချင်တာလဲဆိုတော့ကျွန်တော်ဒီမှာ1 2 3 4 4 column မြောက် salary ဆိုတဲ့ column ရဲ့ result ကိုလိုချင်တာအဲ့ဒါဆိုတော့ကျွန်တော် 4 လို့ရေးပေးရမယ်ပြီးတော့ comma true or false တဲ့နော်ဒီနေရာမှာကျွန်တော်ဆောင်းနာပြောခဲ့တယ်လို့ပဲဒီနေ့ပြောပြပေးမှာ approximate match ရဲ့ exact match ရဲ့ကဲပထမအဆုံးပြောပြမှာ exact match ဖြစ်တဲ့အတွက် false ကိုရေးလိုက်ပါနော်ကျွန်တော် false ကိုရေးရပါမယ် false false နော် false ကိုရေးရပါမယ်ဟုတ်ပြီလက်သေးကွင်းပိတ်မယ်ကျွန်တော်ဒီမှာ range လေးကိုလက်သေးကွင်းနဲ့ထည့်ဖို့မိကြံခဲ့တယ်ဟုတ်ပြီလက်သေးကွင်းနဲ့ရမယ်ခင်ဗျာဆိုလို့ရှိရင်ပြည့်စုံပါပြီကျွန်တော် enter လေးခေါက်လိုက်မယ် okay ရပြီကဲဒီမှာID number 53ရဲ့4 column မြောက်ကအဖြစ်ဟော ID number 53 4 column မြောက် 1 2 3 4 okay ဒီမှာ5,800 နဲ့339 dollar
အလုံးမဲ့ကွန်ပျူတာနဲ့ဆိုင်တဲ့အသိဉာဏ်ပညာဘဝတုဒ္ဒရာတွေတို့ဝါကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်။